မြန်မာနိုင်ငံရဲ့ရင်းကျေးမှုအနုပညာတွေဟာကမ္ဘာလှည့်ခီးသွားတွေကြီးစုဖို့တသက်မဖြစ်စေဘဲပကြီးဂီတာရုပ်ရှင်နဲ့အကစတဲ့အနုပညာနယ်ပယ်တွေမှာပြန်လည်ဆန်းသက်တဲ့ပုံစံမျိုးပေါ်ပေါက်လာစေဖို့ကောသဲအင်စတီကျူကိုဖွင့်လှစ်တော်မယ်လို့ဖေဖော်ဝါရီ၄ရက်နေ့မှာပြောဆိုလိုက်ပါတယ်။ကိုပိုင်ဟန်ပန်ရင်းကျေးမှုတွေပေါ်ပေါက်ဖို့ဂီတာနဲ့စတဲ့ဘူးပေါင်းမှာဖြစ်ပြီးနိ
German Yinjin Muthana ga so ba de. In the field of culture, we will try to help this country to redevelop, to regain its old strength in the field of culture. I'm sure that the artists, the people who are dealing with culture, are extremely talented, are extremely intelligent, and are extremely reflected. And I have no doubts that if the political situation remains as it is, as long as there is a certain liberty and a certain justice in the society, also culture will develop and become better. Lame, February 17th ni ma, Goethe Institute go phunlin ma phit bi, German nangan tamra ko rai tat yak phunlin ma phit de lu, Strand Hotel ma pyu lut de, tadin sa shin lin mwe ma pyo su ga ba de. German tamra ye, Myanmar nangan khyi sin twe ma, Myanmar tamra, Rong San Suu Kyi ba win, 88 myo set chang da mya a phwe ne le twei song bu shi bi, Yangon dak do ma le main gon pyo bu shi de lu su ba de. Goethe Institute ha 1959 ခုနှစ်ကမြန်မာနိုင်ငံဂျာမန်ယဉ်ကျေးမှုဌာနမှာဖွင့်လှစ်ခဲ့ပြီး1962ခုနှစ်စစ်အာဏာသိမ်းချိန်မှာပိတ်ပင်ခံခဲ့ရပြီးမှအခုမှနောက်တစ်ချိန်ပြန်လည်ဖွင့်လှစ်မှာဖြစ်တဲ့အကြောင်းကဘာတလွားက150ခုမြောက်ဌာနလည်းဖြစ်တယ်လို့ဆိုပါတယ်။ Goethe Institute ပေါ့နော်ဒီမှာလာဖွင့်တဲ့အကြောင်းလို့ကျမတို့အများကြီးပုံနေလာမှာပါ။ဘာဖြစ်လို့လဲဆိုတော့ခုရှင်တော့ဆိုလို့ရှင်တော့ဒီရုံးကလည်းမရှိတော့ပေါ့နော်။ချိတ်ဆက်ပြီးတော့အာတစ်ခုနဲ့တစ်ခုတက် organization တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့အဝေးရနေဆက်သွယ်ရတယ်ပေါ့နော်။ခုဆိုလို့ရှင်ဒီမှာလာတဲ့ပြီးလို့ရှင်တို့စီမှာဟို language class တွေရှိနေပြီးရှိနေတဲ့အခါကျတော့ကျမတို့ young filmmaker တွေအနေနဲ့အာ Germany မှာ film school ကို apply လုပ်ချင်တယ်ဆိုလို့ရှင်ဒီ German language သင်လို့လို့ရှင်ကျမတို့ apply လုပ်ပြီးတော့ German က film school တွေမှာသွားပြီးတက်ရောက်ခင်ရနိုင်မယ်ပေါ့နော်ပြီးလို့ရှင် Goethe ကနေပြီးတော့ဒီ young filmmaker တွေအတွက်လည်းသူတို့ဒီ film ရိုက်ချင်တဲ့ film project တွေအတွက်ပေါ့နော်အာသူတို့အနေနဲ့ပို့ပြီးတော့လည်းထောက်ပံ့သွားမယ်လို့ကျမတို့ပြောနေတာပါတယ်